อารมณ์มิงลาบ้าฉันว่าบิสบอลรีแอคชั่นชาแนลนี่จูซูไลบาร์เลยครับเนี่ยดิชาแนลเนี่ยอยากชิลอะไรลุยอยากชิลได้ยินนี่มาซะซะยาซิบีชอมวยบีจ้ามาจ้าบาซิโลสุดท้องไปไลบาร์เลยครับเนี่ยทีนี้ตอนนี้ดูลีกาดอโกซิเปียร์เนี่ยไซแลนต์ตัวเองเนี่ยพัฒนาไปด้วยมันเนาะตัวเดียวได้จ้าวยาลีดีชีเลยจ้าวเสียมาลูสุดเลยจ้าวยาลีดีเนี่ยนับไปด้วยน้องสาวมามาโมวาบ้านเนาะดิเจนวายลาเทมาชีเลยดิเอาไปมูลีดีบ้านเนาะตอนนี้กองลีดีกูตัวยานทาราชีเลยบ้านเนาะเอราทรูย์บาริเปียร์ทาราสุดฉันว่าจะเล่าตอนนั้นจาวิจาวิลาลามะเฟบรุอารีลาตะยะนี่มะเน่10นาทีอ่ะนี่ญะนี่9นาทีอธิโกจนเราตอลไฮเอ็นอาสุดิกะอตันบိတ်ตะบိတ်สินหน่วยพุลุ่ซอทาเดไอ้นี่อตันบိတ်ตะบိတ်โกดองจอกเดมิ้นอ่องหลายโดอานาตัยอซวยะกะบาเปลี่ยนหญ่นจ้าแลสุดอดมาจีตวาตอลไฮเอ็นอาสุดิเบกกะตะไนงานลงอตันบိတ်ตะบိတ်โกสินหน่วยพุลุ่ซอทาเดอะห่าบะลูเลสุดอเฟบรุอารีลาตะยะนี่อานาตัย3หนิปิ่เดหนิมาကျောက်တနိုင်ငံလုံးမှာရှိတဲ့ကျွန်တော်မိဘပြည်သူတွေအိမ်တွေကအိမ်ပြင်မထွက်ဘဲနဲ့မနက်10နာရီကနေညနေ9နာရီထိတိတ်တိတ်ဆိတ်ဆိတ်နေပြီးတော့ကြာဆုံးရတဲ့တူရဲကောင်းတွေအတွက်နော်အဲဒါဟိုဂုံပြုတ်တဲ့အနေနဲ့ပေါ့နော်အတန်တိတ်တစ်ပိတ်ကိုဆင်နွှဲဖို့လှုံ့ဆော်ထားတယ်အဲ့ဒါကိုစစ်ကောင်စီကကြောက်တော့ဘလို့ပြန်တုတ်ပြန်လဲဆိုတော့ပြောပြမယ်အတန်တိတ်တစ်ပိတ်ကိုဖြစ်ဆန်တော့ကြည့်နော်ဒါဒီအတန်တိတ်တာတော့ကြောက်နေကြနော်ဒီဖို့တွေ့တဲ့ပြည်နယ်နဲ့တိုင်းမှာစစ်ကောင်စီကဆောင်ရွက်တဲ့အစီအစဉ်တွေမှာဈေးဆိုင်များမဖွင့်လှစ်မနေရမဖွင့်ပါကအေးယူမယ်ကိုယ်ဆိုင်နဲ့ကိုတော်ဖွင့်ရင်ဖွင့်မယ်မဖွင့်ရင်မဖွင့်လို့မရဒီလိုကောင်မျိုးတွေကဘာပေါ်မှာတော့မတွေ့ဘူးเนาะနောက်တစ်ခုကစူပေါင်းတန့်ရှင်ရေးပြုလုပ်တယ်ကောင်းပါတယ်ဒါကတော့เนาะအဲတိုင်းပြည်ပိုကောင်းတာပေါ့နောက်တစ်ခုကဈေးရောင်းပွဲတော်တွေကျင်းပရမယ်နောက်တစ်ခုကမီးငိမ့်တက်တရုတ်ပြရမယ်မီးတွေရှော့ပြပြီးတော့ပြန်လဲငိမ့်တက်တဲ့တရုတ်ပြတွေလောက်ရမယ်ကျမ်းမာရေးစစ်ဆေးမယ်ကိုဗစ်ဆေးကာကွယ်ဆေးလိုက်ထိုးမယ်ကျမ်းမာဝန်ထမ်းများအရက်ဝတ်ဖြင့်အပြင်ကိုသွာလာစေမယ်ဝန်ထမ်းများအရက်ဝတ်ဖြင့်ယုံကြည်နောက်ကြလာမှစေမယ်ကိုဗစ်ဆေးကာကွယ်ဆေးလိုက်ထိုးမယ်ကျမ်းမာဝန်ထမ်းများအရက်ဝတ်ဖြင့်အပြင်ကိုသွာလာစေမယ်ဝန်ထမ်းများအရက်ဝတ်ဖြင့်ယုံကြည်နောက်ကြလာမှစေဩနောက်ကြမှလာလို့ရတယ်7နှစ်ယုံတတ်မဲ့လူက9နှစ်10နှစ်လောက်မှလာလို့ရတယ်နော်ယုံကြည်စိုးရပြန်လွှတ်ခြင်း9နှစ်ပြန်မဲ့လူက3နှစ်4နှစ်လောက်ပြန်လွှတ်မယ်ဘာဖြစ်ဆိုတော့တိုင်းပြည်လမ်းတွေပေါ်မှာလူတွေလှုပ်ရှားသွာလာနေအောင်လုပ်တာနော်စိုးတော့မစိုးဘူးအဲ့ဒါဆိုတော့เนาะကျွန်တော်တို့ရဲ့ UD တွေ PDF တွေအနေနဲ့ပြစ်မှတ်တွေရှာလို့ပိုကောင်းတာပေါ့เนาะနောက်တစ်ခုကပျော်ပွဲရှင်ပွဲများစွန်းစံအဲစွန်းစံတော့လောင်းပွဲများဆောင်ရွက်သွားမည်ဟုနေပြည်တော်ကညွှန်ကြားထားကြောင်းသိရတယ်တဲ့ဒါအပြင်အဲ့စစ်ကောင်စီရဲ့ပညာရေးဝန်ကြီးဌာနကအခြေခံပညာဦးစီးဌာနဖေဖော်ဝါရီလ3ရက်နေ့အခြေခံကျောင်းများမှာပျော်ပွဲရှင်ပွဲတွေပြုလုပ်မယ်အခြေခံပညာကျောင်းများလည်းလှုပ်ရှားမှုများဆောင်ရွက်ရန်ညွှန်ကြားထားတယ်တဲ့ဒီလောက်တောင်ကြောက်တာเนาะဒီ silent debate အတွက်သူတို့ပြင်ဆင်ထားတဲ့အရာတွေပေါ့နော်။ဘာပေါ်မှာနော်တော်လှန်နေကြတာမျိုးစုံရှိတယ်နော်။အဲ့ဒီတော်လှန်ခံတဲ့လူတွေတော်လှန်တဲ့အဖွဲ့အစည်းမျိုးစုံကနေနီးမျိုးစုံနဲ့တော်လှန်နေကြတယ်။ဒါပေမဲ့ကျွန်တော်နိုင်ငံအာဏာသိမ်းထားတဲ့နော်မုတ်ဆိုးမှစစ်တပ်ကတော့ပြည်သူတွေအတန်တိတ်ပါတော့ကြောက်ကြတဲ့ဘဝရောက်တယ်။ဒီကောင်တွေလေးပိတ်ခါမဲ့ချက်ကတော့ဘာမှမရှိတော့တာ။အဲ့တော့ကောင်းပါလေကျွန်တော်တို့တော်လှန်ရေးဘက်ကလူတွေကိုပြောချင်တာကကျွန်တော်တို့ကအခုအတန်တိတ်တပိတ်ဆိုကြည့်ပါကျွန်တော်တို့မစင်တွဲရခင်တည်းကကျွန်တော်တို့နိုင်နေဟုတ်တယ်မလားကျွန်တော်တို့ဒါလုံးမယ်လို့ပဲပြောအောင်ရှိသေးတယ်ကြောက်လို့တေးအောင်လဲလာမျက်ပြူးဆံပြဖြစ်နေပြီအဲ့တော့ဝန်ထမ်းတွေလွတ်မှားလို့လမ်းပေါ်အဲ့လိုလုံမှားလို့ကောင်းပါတယ်ကောင်းပါတယ်ကျွန်တော်တို့ရဲ့ UD တွေနော်ပြစ်မှတ်တွေလှုပ်ရှားလို့ရတာပေါ့ဗျာနော်ပိုကောင်းတယ်ကျေးဇူးတင်တယ်မင်းအောင်လှိုင်ကိုမင်းအောင်လှိုင်ကအခုနောက်ပိုင်းလဲလက်နက်တွေတအားလှူတာနော်အခုဆိုပြစ်မှတ်တွေပါထပ်လူးလာပြီဟမ်အရန်ကျေးဇူးတင်နေဘဘကြီးမင်းအောင်နိုင်ရောလို့ပြောပေးပါဘောမတွေကိုတိလာလက်နဲ့တင်တင်လှူတာမဟုတ်ပါဘူးပြစ်မှတ်တွေပါထပ်လူးလာပေးတဲ့အတွက်ကျေးဇူးတင်ပါတယ်လို့အတန်တိတ်တပိတ်လေးကိုလည်းကျွန်တော်တို့ပြည်သူတွေကနော်ဆင်နွှဲပါအောင်မယ်လို့နော်ကဲ UG တွေအတွက်ပေါ့နော်ပြစ်မှတ်တွေပါလူပေးတယ်လို့ပြောနေနော်ကဲအဲ့တော့ဒီဘက်မှာရှိတဲ့ကျွန်တော်တို့အညီကိုမောင်နှမကဲတော့ကျွန်တော်ဒီဘက်မှာရှိတဲ့ညီကိုမောင်နှမနေအနေနဲ့ကို့ပြည်တွင်းမှာရှိတဲ့ကို့ညီကိုမောင်နှမမိသားစုတွေကိုလည်းလှမ်းအကြောင်းကြားပေးပါအမေရေးအဖေရေးအကိုရေးညီမရေးနော်ဖေဖော်ဝါရီလ3ရက်နေ့လေးကိုတော့နော်ကျွန်တော်တို့ကြာဆုံးခဲ့တဲ့တူရဲကောင်းတွေမျက်နှာထောက်ထားတော့အဖြစ်မနေ့10နာရီကနေညနေ9နာရီထိကို့အိမ်ထဲမှာအေးအေးဆေးဆေးနေပေးပါလို့နော်အတန်ပိတ်ပြီးတော့ပြည်တွင်းမှာရှိတဲ့ညီကိုမောင်နှမတွေကိုလည်းဒီကနေ့ကျွန်တော်တို့တောင်းဆိုပါတယ်မနေ့10နာရီကနေညနေ9နာရီထိ2လပိုင်း3ရက်နေ့မှာကိုအိမ်ထဲမှာအတန်မထွက်ပဲတိတ်တိတ်ဆိတ်ဆိတ်လေးနေပေးခြင်းဖြစ်တော်လှန်ရေးကိုကူညီပေးပါလို့နော်ဈေးတွေဘာတွေဝယ်စရာမရှိချိန်နဲ့နောက်ချိန်နောက်ရက်ကျမှဝယ်ဖို့ဟုတ်တယ်မလားကျွန်တော်တို့ဒီနေ့တရက်ပဲအချိန်ပေးရတာကိုအိမ်မှာကိုအတန်ပိတ်ပြီးနေနေလို့ကတော့
เนาะตะไนกันลงเน้นดิโลสิตะไนกันลงไล่พั้นโหไม่ยาบ่าวเปียเนาะจ้าจ้าแต่ดูดิอนินะอจောက်เตียะดิตายพี่แล้ว6ช้ามานี่จ้าเนี่ยဟုတ်တယ်မလားကိုယ့်အိမ်မှာကိုယ်အတန်ပိတ်နေတာတော့လပန်းလို့မရဘူးဟုတ်တယ်မလားဒါကြောင့်မလို့ဒီအတန်ပိတ်တစ်ပိတ်လေးကိုတက်နိုင်တယ်လို့စင်သွားပေးပါเนาะဒီပို့လေးကိုတွဲလို့ရှိရင်အခုပြည်ပနိုင်ငံလူပြောက်ဆိုရင်ကိုယ့်နိုင်ငံအိမ်ကိုလှမ်းပြီးဖုံးစပြီးအကြောင်းကြားပေးတာเนาะပြည်သူကလူဆိုလဲကျွန်တော်ပို့လေးကိုတွဲလို့ရှိရင်ဒါလေးကိုလိုက်ပြီးတော့အဲပါဝင်စင်သွားပေးပါเนาะစစ်ခွေးတွေကတော့အသေးလဲကြောက်နေပြီတို့ကြောက်နေကျွန်တော်တို့ပို့ချရမယ်ဟုတ်တယ်မလားเนาะအတန်ပိတ်မအောင်တော့ကြောက်တဲ့เนาะမပြောတော့ပါဘူးမဆဲတော့ပါဘူးဆဲရတာမတန်ဘူးကွာဒီကောင်လေးโอเคဒါတော့ကိုစီပြောသွားတယ်ဆိုင်လက်တပိတ်အတွက်တိုက်တွန်းပေးသွားတယ်အရာလေးဖြစ်ပါတယ်เนาะနောက်ထပ်ဗီဒီယိုတစ်ခုကတော့ဒီမှတ်မိုးပေါ့เนาะမှတ်မိုးကနေသူသတင်းကောင်းတွေပြောထားတာရှိတယ်ပေါ့เนาะအဲ့တော့ကျွန်တော်ဗာသတင်းကောင်းတွေလည်းချက်သွားနောက်ထပ်လာရအောင်เนาะအော်ဆလဆိုင်အားလုံးမင်္ဂလာပါမှတ်မိုးရဲ့ဒီလူလူတွေအားလုံးဒီနေ့31ရက်တလပိုင်း2024ခုနှစ်ပထမလေးလာပါရဲ့ပထမဦးဆုံးလာမှာပဲຫນွေဦးတော်လန်ရေရဲ့အောင်မြင်မှုတွေကအားလုံးသိထားကြပြီလားပါရန်သူစခန်းပေါင်းယာနဲ့ချီပြီးတိမ့်ပိုက်ရရှိထားတယ်လို့လက်နက်ခရမျိုးစုံကိုလည်းရန်သူစီကနေရရှိထားပါတယ်ဒီလိုရေဒါတွေအပြင်ထောင်နဲ့ချီတဲ့ရန်သူအင်အားတွေကိုလည်းအစင်ဖမ်းမိတာအပေတွေ့တာအလေးဝင်တာတွေအပြင်တည်သူနဲ့လာရောက်ပူပေါင်းတာတွေကလည်းနေ့စဉ်နေ့တိုင်းပါပဲဒီလိုရေအကောင်းဆုံးကတော့ပထမလာထဲမှာပဲရန်သူရဲ့အတ္တိကအားထားရဆုံးပြည်သူလူထုကိုဒုက္ခအပေးဆုံးချက်လေးရင်စည်းနဲ့ယဟန်ရင်စည်းကိုပြေချနိုင်ခဲ့ချင်ပါပဲဒီလိုရေမြို့တွေကိုလည်းသိမ်းပိုက်ရရှိထားတာအများအသိပါဒါတော့ဒီဇန်နဝါရီလအတွက်သူကြေညာပေးထားပါတော့ဒါတွေအလုံးကိုခြုံငုံသုံးသပ်ကြည့်လိုက်ရင်ရန်သူဟာဘယ်လိုနင်းနေမှရတည်လို့မရတော့ဘူးဆိုတာအဖြေပေါ်နေပါပြီဒီလိုရေဒါကြောင့်လည်းတစ်ချိန်ကရန်သူနဲ့အတူရပ်တည်ခဲ့ကြတဲ့အဖွဲ့တွေဟာຫນွေဦးတော်လန်ရင်နဲ့ပူပေါင်းဆောင်ရွက်လာနေပြီဖြစ်တယ်လို့ပူပေါင်းဆောင်ရွက်ဖို့ကိုလည်းခြေလှမ်းပြင်လာနေကြပြီဖြစ်ပါတယ်ဒီလိုရင်ဒီလိုမှမလောက်ကြရင်လည်းမနေ့ကတရုတ်ကိုလွဲပြောင်းပေးအားလိုက်တဲ့ဘယ်ဆောက်ချိန်တို့လူပဲဖြစ်လာမှာမလွဲပါဘူးရန်သူဟာသူ့ကိုကြိုးစီပွားထိခိုက်လာပြီဆိုရင်ဘသူမျက်နှာကိုမှမထောက်ရဲရဲစစဲရုံမှလှုပ်ဆောင်တယ်ဆိုတာရန်သူပဲတော်သားအားလုံးတိစီလိုက်ရပြီဖြစ်တဲ့အတွက်ဒီသူနဲ့ပြည့်ပြတ်သားအမြန်ဆုံးပူပေါင်းဖို့ဆောင်ရွက်ကြပါတော့လို့ပြောချင်ပါတယ်။အာမနေ့ဖန်လာကောင်းပြီဆိုတော့ပြည်သူလူထုတွေခွင့်ရတောင်းဝန်ကိုမမေ့ပါနဲ့။မမိုးရဲ့လဆင်အလူစင်တွေပေါ့နော်။ချင်းနိုင်လို့စင်ရင်တော်လိုင်းရပြီးခါနေပြီဆိုတော့လိုက်ပြီးတော့အလူခံပေးကြပါနော်။အရင်တော့ကကတလ300 500ကိုနိုင်တလောက်ကိုလိုက်ပြီးတော့ထည့်ပေးတယ်အလူတွေကတော့လိုက်ပြီးတော့မခံရဘူးနော်။ဒီတစ်ခါတော့လိုက်ပြီးတော့အလူခံပေးကြပါပြီတို့နော်။ဒီ3လ4လအတွင်းတော်လိုင်းရပြီးတော့မယ်နိုင်တော့မယ်ဖြစ်တဲ့အတွက်ကြောင့်နော်။ဟိုဝိုင်းပြီးတော့ကူညီပေးကြပါစူးစမ်းပေးကြပါမမတယောက်ပဲမကဘူးเนาะချန်တဲ့လူတွေအားလုံးလည်းကိုရက်တောင်းကိုကိုတိပေးကြပါသွေးမအေးနဲ့ပြီတော့เนาะကိုနိုင်ခါနေပြီမရောက်လိုက်စောက်ခါနေပြီငါသွေးအေးပဲနေတော့မရဘူးပြီတော့မရောက်လိုက်စောက်ခါနေပြီလေငါတို့တွေကစူးစမ်းလीပဲเนาะဒီမအေးလို့က तू ကသေတဲ့အထိ तू ကရောက်မှာမဲ့အတွက်ကြောင့်ငါတို့တွေသွေးအေးလို့မရဘူးเนาะချန်တယ်เนาะအဲကြောင့်ဒီလာမမိုးပဲနေရကိုဒီ2024တလပိုင်းမှာမမိုးပဲနေရကိုပို့ရလဲဆိုတော့မမိုးပြည်သူလူကိုအလူစင်ကိုနည်းနည်းစားပြမယ်เนาะကဲမမိုးပြောပြီเนาะသူလဲလူငွေတွေဘယ်နာရှင်းဘယ်နာပို့လဲဆိုရှင်းပြနေပြီအမိုးကရင်ဘက်မှာငါသိမ်းပါအာပို့ပစ်လိုက်တယ်။နောက်တော့ဘွဲဆွေရဲ့ဒွန်အတွက်နဲ့သိမ်းပါပို့ပစ်လိုက်တယ်။နေဆောင် PDF အတွက်ဆိုရင်26ဖွဲ့စာပေါ့နော်။မမိုးပို့ပစ်လိုက်26ဖွဲ့ဆိုရင်အာဘောက်ငွေနဲ့သိမ်းကြော်ပေါ့။နောက်ဘောက်ငွေနဲ့သိမ်းကြော်။ဒါမဲ့အဲ့ဒီ26ဖွဲ့ထဲမှာခုတစ်ခါတော့မမိုးပြောထားတယ်2023 12လပိုင်းတော့မမိုးနေဆောင် PDF အတွက်10ဖွဲ့စာမမိုးအကျွေးတဲ့တဲ့အတွက်ကြောင့်ဒီလဆမမိုး2ဖွဲ့စာယော်ပစ်လိုက်ပြီ။နော်အဲကြောင့်မမောက26ဖွဲ့စာတော့မမပို့ထားတယ်ဒါမဲ့အကျွေးနှစ်ဖွဲ့စာယော်ထားတဲ့အတွက်ကြောင့်အဲကြောင့်မြေပြင်မှာ24ဖွဲ့စာပဲရမယ်နော်အာနောက်ပြီးတော့မမိုးဘက်ကဟိုကော်မီမတန်းတွေမမိုးစီမအကောင်လုံးပြန်ရောက်ပြီဆိုရင်တည်သူလူတို့အလူစင်တွေကိုပြန်ပြီးတော့တင်ပြမယ်လတိုင်းပဲတို့စင်းရင်းစရာဝင်ငွေထွက်ငွေကျန်ငွေပဲနေရာကိုပို့လဲအဲ့ဒီ26ဘွဲ့ကဘယ်တိုင်းမှာပါလဲပဲပြည်နယ်မှာပါလဲတိုက်တဲ့နေရာမှာတကယ်ရောက်လားအခုလကောင်လို့စင်ပေါ့နော်ဒီ2024လပိုင်းဝင်လို့စင်ရင်နော်တကယ်တိုက်နေတဲ့အဖွဲအစီတိတိရောက်နေတိုက်နေတဲ့အဖွဲစီတလိုင်းပြီးတလိုင်းတိုက်တဲ့အဖွဲစီနေပြီးတော့မှဝင်ပြီးတော့စော်မဲ့အဖွဲအစီတွေအားလုံးကိုမမိုးတို့ကထောက်ပံ့ပေးမယ်ဒီစစ်စင်ရေးကိုပါဝင်တဲ့နော်သူရဲကောင်းတွေအားလုံးအမိုးတို့ထောက်ပံ့ပေးရမယ်ဝင်ပြီးတော့ကူညီပေးကြပါလို့မမိုးအာတောင်းဆိုချင်ပါတယ်နော်မဒီနေ့ကိုစီနဲ့မမိုးပြတဲ့တဲ့တင်နေဒီလောက်ပါပဲเนาะကျွန်တော်နောက်ဗီဒီယိုမှာပြန်တွေ့ကြတာပါเนาะအားလုံးပဲ God bless you